Hello, 妹妹来吗？今天我要讲看见那些空，看见这个呢，啊，那些锅底把起嘛嘞，我要讲看见那些空，看见这个嘛，那些锅对嘛先，Hello，来几杯吧。看见的，头脑一色的乌云，那些蒙的片，明明来到看，大吉一刀过，我刀可怜，这种失败以后突然。အဘကလည်းယခုငါဦးလာပြီဘယ်တော့ခါတရားမီကငါမတိမတိမီငါဝိညာဉ်တည်တည်ကိုကောင်းချီးပေးမည်အကြောင်းဒီလက်နဲ့ဒီဥတော်လေးနဲ့များတော့ကိုဆောင်ယူလက်တော်တို့တော်ရင်ငါစားစရာကိုအမဲကောင်ကိုရအောင်ရှာပြီးလေငါမင်းချက်သက်သောအမဲဟင်းလျာကိုချဲ့၍ငါထံသို့ယူခဲ့ပါတော့ဟုပြောဆို၏ထို့သောဤဆက်သည့်တားဤတော်အားပြောဆိုသောစကားကိုရေပခါချသည့်ဖြစ်၍ဤတော်သည်အမဲသားကိုရအောင်တော်တို့အရှာတော်ဆင်၍ရဘကာတီတရာပုဂ္ဂိုလ်ခေါ်၏တင်းအဘကငါမတည်မီထောင်ရဖျားဤရှိတော်မှာတိဘုံငါကောင်းချီးပေးမိအကြောင်းငါစားစရာဖို့အမဲသားကိုယူခဲ့၏အမဲဟင်းလျာကိုချက်ပါဟုတင်းအကိုဤတော်အားပြောတည်ဘုံငါကြားပြီတို့ဖြင့်ငါသားငါမှာသားသမျှသောစကားကိုနားထောင်ပါလော့ယခုစိတ်ဆုရှိရာသို့တွား၍ကောင်းသောစိတ်တည်ငြိမ်၎င်းကိုငါထံသို့ယူခဲ့ပါလော့ငါတင်းအဘမင်းချက်သက်သောအမဲဟင်းလျာကိုငါချက်မိဒီအဘမတည်မီတင့်ကိုကောင်းချီးပေးမိအကြောင်းထိုအစာကိုအဘစားစီခြင်းကတင်ဒီအဘထံသို့ပို့ဆောင်ရမည်ဟုဆိုလေ။ယာကုတ်ကလည်းအကျွန်ုပ်အကူအေးတော်ကအမွေးရှိတော်သူအကျွန်ုပ်ကချောမွတ်တော်သူဖြစ်အကျွန်ုပ်အဘသည်အကျွန်ုပ်ကိုဆန္ဒကောင်းဆန္ဒလေးမည်တို့ဖြစ်နေအကျွန်ုပ်ကိုလဲစားတော်သူဟု၏ထင်သဖြင့်အကျွန်ုပ်ဒီမင်္ဂလာကိုမရဘဲခြင်းချင်းအမင်္ဂလာကိုသာခံရလိမ့်မည်ဟုအမိကိုဆိုလေ။အမိရေဘက်ကကလည်းငါသာတင်ခံရသောခြင်းချင်းအမင်္ဂလာသည်ငါ၌တင်ရောက်ပါစေ။ငါစကားကိုနားထောင်၍စိတ်တည်ငြိမ်ကိုယ်တိုင်ယူခဲ့ပါဟုဆိုသည့်အတိုင်းသူဒီတွား၍စိတ်ငြိမ်တို့ကိုအမိထံသို့ယူခဲ့သဖြင့်အမိဒီလည်းအဘမင်းချက်သက်သောအမဲဟင်းလျာကိုချက်လေ။ထိုအခါရေဘခာဒီဤနေမိမိလက်၌ရှိသောတားအကြီးအေးတော်၏အဝတ်ကောင်းမှုသောအဝတ်ကိုယူ၍တားငြိမ်ရာကုကိုဟုစီလက်စိတ်ငြိမ်ဤတည်းကိုလည်းယူ၍သူ၏လက်၌၎င်းလေပင်ချိုးသောဖက်၌၎င်းစီရင်ပြီးလင်မိမိချက်သောအမဲဟင်းနှင့်မုတ်ကိုတားရာကိုလက်၌အပ်ပြီးယာကုတ်လည်းအဘထံသို့တွား၍အဘဟုခေါ်လေ။အဘကလည်းငါရှိငါသာတင်းသည့်အဘယ်သူနည်းဟုမေး။ယာကုတ်ကလည်းကျွန်ုပ်ကတားအကြီးအေးတော်ဖြစ်ပါ၏။အဘမှာထားသည့်အတိုင်းပြုပါ၏။ထား၍ထိုင်ပါ။အဘ၏ဝိညာဉ်သည်ကျွန်ုပ်ကိုကောင်းချီးပေးမည်အကြောင်းကျွန်ုပ်၏အမဲသားကိုစားပါတော်ဟုဆိုလေ။အဘဤဆက်ကလည်းငါသာဤမြလောက်လင်းမြန်စွာတွေ့ရသောအကြောင်းကဘယ်သို့နည်းဟုတားမေး၏။အဘဤဖျားသခင်ထာဝရဖျားသည်ကျွန်ုပ်ရှိရသို့ဆောင်ခဲ့တော်မူသောကြောင့်လင်းမြန်စွာတွေ့ရပါသည်ဟုပြန်ဆိုလေ။ဤကလည်းငါသာတင်သည်ငါသာဤသောမှန်သည်မမှန်သည်ကိုသိလို၍တင့်ဘုံကဆန်းသက်စေခြင်းကငါထံပါသို့ချင်းကပ်ပါလောဟုဆိုလျင်ယာကုပ်သည်အဘထံပါသို့ချင်းကပ်၍အဘသည်ဆန်းသက်လက်အတန်ကယာကုပ်၏အတန်လက်တို့ကဤသော၏လက်ဖြစ်ပေ၏ဟုဆိုလျင်ထိုသို့သူ၏လက်တို့သည်ဤသော၏လက်ကဲ့သို့အမွေးပါသောကြောင့်ယာကုပ်ဖြစ်မှန်းကိုအဘမရေမိသဖြင့်ကောင်းချီးပေးလေ။တို့ရတွင်တဖန်ကတင်သည်ငါသာဤသောစင်စစ်အမှန်ပင်ဖြစ်တော်လောဟုမေးပြန်လျင်မှန်ပါသည်ဟုဆို၏။အဘကလည်းငါထံဘာသို့တွင်းခဲ့ပါငါဝိညာဉ်သည်တင့်ကိုကောင်းချီးပေးမည်အကြောင်းငါသား၏အမဲသားကိုငါစားအားဟုဆိုသည်ယာကုပ်သည်အဘထံဘာသို့တွင်း၏အဘစားလေ၏စပည့်၏ကိုလည်းပေး၏အဘတောက်လေ၏ထို့နောက်အဘကငါသားချင်းကပ်၍ငါကိုနမ်းပါလို့ဟုဆိုသည်ယာကုပ်သည်ချင်းကပ်၍အဘကိုနမ်းလေ၏အဘ၏ဆက်ကလည်းသူ၏အဝတ်ကိုအနံ့ခံ၍ကြည်ပါငါသား၏အနံ့သည်ထာဝရဘုရားကောင်းချီးပေးတော်မူသောလေ၏အမွေးချိုင်သည်သူ၏ထို့ကြောင့်ဘုရားသခင်သည်မိုးကောင်းကင်၏နင်းကို၎င်းမေကြီးစီဤစီဥကို၎င်းများစွာသောဆန်စပါစပီးရေကို၎င်းတရားပေးတော်မူစေတည်းသူတစ်ပါးတို့သည်တင်းတိုက်ကြုံခံ၏အပီပီတို့သည်တင်းရှိမှဥညွညကြစေတည်းတင်းသည်တင်းဤညီကိုတို့၌အရှင်ဖြစ်၍တင်းအမိဤသားတို့သည်တင်းရှိမှဥညွညကြစေတည်းတင်းကိုချိန်ဆသောသူပေါင်းတို့သည်ချိန်ဆခြင်းကိုခံရကြစေတည်းတင်းကိုကောင်းချီးပေးသောသူပေါင်းတို့သည်ကောင်းချီးကိုခံရကြစေတည်းကိုကောင်းချီးပေးလေ၏ခရင်နဲ့စကူတိပါခင်ပါတယ်ဒီနေ့ဒီတတိယကျင်းမြောက်ဖြစ်ပါတယ်ကျွန်တော်တို့ကပထမနေ့မှာဒီလောကဘတ်တော်ကပေါ်ပြပေးတဲ့အဖြစ်တရားဆိုတာနဲ့ပတ်သက်ပြီးတော့မှပြောခဲ့ပြီးတော့မှဒုတိယပညာတရားကျွန်တော်ဒီဘောချမ်းခန်းကြီး29အဖြစ်ဒီချိန်မှာယုံကြည်ခြင်းတရားနဲ့ပတ်သက်ပြီးယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်နေ့ငယ်ထပ်မံဆွေးနွေးခြင်းပါတယ်ဒီပထမစစ်စင်မှာတော့လည်းပဲလူတိုင်းဆိုတာကဖျားခင်ရဲ့ရှေ့မှာကောင်းသောသူတနည်းအားဖြင့်ဝိညာဉ်ရေးရာဘဝတတာအသက်ရှင်ဖျားခင်ရဲ့ရှေ့မှာအသက်ရှင်ခြင်းတဲ့လူတွေဖြစ်ပါတယ်။ဒါပဲလို့တကယ်တမ်းကကိုယ့်ရဲ့အခြေအနေနဲ့မဆိုင်ပဲနဲ့ကိုယ်ကဖြစ်ခြင်းလို့လုပ်ခြင်းလို့မလုပ်ခြင်းလို့မဖြစ်ခြင်းလို့နဲ့မဆိုင်ပဲနဲ့ကိုယ့်ရဲ့အแทတဲ့မှာတည်ရှိနေတဲ့ဒီအရာက
ကျွန်တော်တို့ကိုဆွဲခေါ်သွားတဲ့အချိန်မှာကျွန်တော်တို့ကိုတွန်းပို့ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ကကိုယ်ကဖြစ်ချင်တဲ့အရာနဲ့မဆိုင်ပဲနဲ့အသက်ရှင်နေရတဲ့လူတွေဖြစ်တယ်ဆိုတဲ့အရာကိုနားလည်သဘောပေါက်လို့ရခဲ့ပါတယ်အဖြစ်တရားဆိုတဲ့ဒီဟာကတယောက်တော့သူအဖြစ်ဝင်လာခဲ့တယ်လို့တယောက်တော့သူအဖြစ်ဝင်လာတဲ့ဒီအဖြစ်တရားကကျွန်တော်တို့ကိုဆွဲခေါ်သွားတဲ့အချိန်မှာကျွန်တော်တို့ရဲ့အခြေအနေနဲ့မဆိုင်ပဲနဲ့အဖြစ်လူကျူးတဲ့အရာတွေအဖြစ်ထဲမှာနစ်မြုပ်သွားတဲ့အရာတွေအဖြစ်ခံစားတဲ့အရာတွေစတိုက်ဖြစ်ပေါ်လာပါတယ်အကြမ်းမလို့မိုင်းချင်းမှုကိုပြုတဲ့ဒီမိမကိုကြည့်မယ်ဆိုရင်လေကြည်လေတာစိတ်ရဲ့ဆွဲခေါင်းဆွဲဆောင်မှုတော့ကိုလိုက်ပါတော့ပြီးတော့မှကိုကဖောက်ပြန်တဲ့လူတွေကြားထဲမှာအရှက်ရတဲ့လူယုံကြည်တဲ့သူတော့ကြောက်ခဲနောက်ဆုံးမှာကြောက်ခဲနဲ့ပြပောက်တတ်ချင်းခံရမဲ့လူတစ်ဖြစ်လာခဲ့ပါတယ်ဒါပဲလို့စာရန်ကကျွန်တော်ရဲ့ဘောက်တတာထဲမှာအာဒီယာကတယောက်တော့သူအာရာဖြစ်လို့ကျူးခဲ့တဲ့အဖြစ်ကြောင့်ဖြစ်တယ်လို့ဒီလိုမျိုးနားလည်သဘောပေါက်စီပြီးတော့မှဖျားသခင်ရှိကိုတွားစီတာမဟုတ်ပဲနဲ့အမေကအပြစ်လွန်ကျူးတဲ့လူဖြစ်မယ်ဖြစ်တယ်ဒါကြောင့်လို့အပြစ်လွန်ကျူးတဲ့လူဖြစ်မယ်ဆိုရင်ဖျားသခင်ရဲ့ကြီးစိုးတော့လက်ခံလို့မရဘူးဒါကြောင့်ကိုကကောင်းအောင်နေရမယ်ကြိုးစားရမယ်လုပ်ရမယ်ဒီအားဖြင့်ဖျားသခင်ရှိမှာကျွန်တော်တို့ကကြီးစိုးတော့လက်ခံလို့ရစလက်ခံတဲ့လူဖြစ်စီတာမဟုတ်ပဲနဲ့ကိုယ့်ရဲ့ဉာဏ်စီကိုကမှန်တယ်ထင်နေရကိုကကောင်းမယ်ထင်နေဒီပေါ်တက်တာမှာပဲဆက်လက်ပြီးအသက်ရှင်နေတာဖြစ်ပါတယ်။အဲကြောင့်လို့ရှင်လူကခရစ်ဝင်ခန်းကြီးတစ်ဆင့်မှာရှိတဲ့ဒီကျမ်းတပ်ပုဂ္ဂိုလ်လိုပဲယေရှုခရစ်တော်ရှေ့ကိုရောက်ပြီပဲပေါ့။ယေရှုခရစ်တော်ကဗာပြောမှာလဲ။ယေရှုခရစ်တော်ကဘယ်လိုလုပ်ပေးမှာလဲဆိုတဲ့အထက်ကိုကဗာလို့ရမှာလဲ။ကိုကဘယ်လိုဘဝတက်တာမျိုးအသက်ရှင်မယ်ဆိုရင်ထာဝရတက်ကိုရလို့ရတယ်လေ။ဆိုတော့ကိုကကောင်းမယ်ထင်တဲ့အရာကိုပဲလုပ်ချင်တဲ့ကိုကိုကိုပဲယုံကြည်တဲ့သူဖြစ်တဲ့ဗာအတူတွေဆိုတဲ့အရာကိုလည်းကျွန်တော်တို့ကလေ့လာခဲ့ပါတယ်။ဒါပေမဲ့ဖျားသခင်ကဒီကျမ်းစာမှာဖတ်ကြည့်မယ်ဆိုရင်တယောက်တော်သူအဖြစ်အပြည့်ရောက်ခဲ့တယ်လို့ပဲတယောက်တော်သူအဖြစ်ကျွန်တော်တို့ကဖြောင့်မတ်တော်သူဖြစ်တယ်။တယောက်တော်သူယေရှုခရစ်တော်ရဲ့နားတော်ခြင်းအဖြစ်ကျွန်တော်တို့ကဖြောင့်မတ်သွားပြီတယောက်တော်သူယေရှုခရစ်တော်ရဲ့အဖို့ခပေးခြင်းအဖြစ်ရွေးနှုတ်ခြင်းအဖြစ်ကျွန်တော်တို့ကဖြောင့်မတ်တော်သူအပြည့်ကနေလွတ်မြောက်တော်သူဖြစ်တယ်ဆိုတဲ့အရာကိုဖျားခင်ကဆက်လက်ပြီးတော့မှဖော်ပြပေးခြင်းခဲ့တာဖြစ်ပါတယ်။ဒီနေ့ဘောကျန်ခန့်ကြီး29မှာရှိတဲ့ဒီအကြောင်းအရာအဖြစ်လဲဆိုတော့ဒီယုံကြည်ခြင်းဘဝတတာကျွန်တော်တို့ကဒီနေ့ဘာကိုယုံကြည်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့မှနည်းနည်းထပ်မံပြီးတော့မှရှင်းပြချင်တာဖြစ်ပါတယ်အားလုံးသိတဲ့အကြောင်းအရာဖြစ်ပါတယ်ယုံကြည်ခြင်းလို့ပြောတဲ့အချိန်မှာဥပမာပေတရုကိုသခင်ယေရှုခရစ်တော်ကဒီနေ့အကျက်မတူမီပေတရုမိငါငါကို၃ချိန်မြောက်ငင်းပယ်မယ်လို့ယေရှုခရစ်တော်ကပြောလို့ရရှိပါတယ်။ကျွန်တော်ကဒီအရာကိုစဉ်းစားကြည့်အောင်ပေါ့။ယေရှုခရစ်တော်ကပြောတဲ့အရာကဘာလဲ၃ချိန်မြောက်ငင်းပယ်မယ်။ယေရှုခရစ်တော်ဆိုတာကအနာဂတ်ကိုလည်းသိတယ်။အနာဂတ်မှာဘာဖြစ်မယ်ဆိုတဲ့အရာကိုတိတိကျကျပြောနိုင်တဲ့သူဖြစ်ပါတယ်။ဒါကြောင့်မို့ပေတရုကိုကြည့်ပြီးတော့မှယေရှုခရစ်တော်ကပြောလဲဆိုတော့ဒီနေ့ညာကြက်မတူမီတင်ဒီငါကို၃ချိန်မြောက်ငင်းပယ်ငင်းပယ်မယ်ဒါကယေရှုခရစ်တော်ကပြောတဲ့အရာလူကပတ်တော်အမှန်တရားဖြစ်ပါတယ်ဆိုပါလို့ဒါပေမဲ့ဒီအချိန်မှာပေတရုကပြန်ပြောတဲ့အရာကပါလေဆိုတော့တည်တည်တံ့အောင်ကိုရောကိုကျွန်တော်မငင်းပယ်ပါဘူးငင်းပယ်မယ်မငင်းပယ်ဘယ်လိုဘယ်အရာမှတရားလဲတခင်ယေရှုခရစ်တော်ကပြောတဲ့အရာကအမှန်တရားဖြစ်မှာလားဒါမှမဟုတ်ရှင်ပေတရုကပြောတဲ့အရာကအမှန်တရားဖြစ်မှာလားတိချပါတဲ့ယေရှုခရစ်တော်ကပြောတဲ့အမှန်တရားပါဒါပေမဲ့ပေတရုအတွက်ကဘယ်အရာကအမှန်တရားလဲငင်းပယ်မယ်လို့ယေရှုခရစ်တော်ကပြောတဲ့အရာကသူ့အတွက်အမှန်တရားဖြစ်မှာလားဒါမှမဟုတ်သူကပြောတဲ့ကိုတော့ကိုတည်တည်တယ်အောင်ကျွန်တော်ဆိုတာကမငင်းပယ်ပါဘူးလို့ပြောတဲ့အရာကအမှန်တရားဖြစ်မှာလားဟုတ်တယ်နော်သူ့အတွက်ကဘယ်အရာကအမှန်တရားလဲဆိုတော့တည်တည်တယ်အောင်ကိုတော့ကျွန်တော်ကမငင်းပယ်ပါဘူးလို့ပြောတဲ့အရာကအမှန်တရားဖြစ်ဒါဆိုရင်သူ့အတွက်အမှန်တရားကဒီအမှန်တရားကဘယ်ကလာတယ်လဲဆိုတော့သူ့ကိုသူယုံကြည်တဲ့ရာသူ့ရဲ့အစွမ်းစားသူကစဉ်းစားတဲ့သူ့ရဲ့အကြံစီကိုယုံကြည်တဲ့ဒီညာကနေလာတဲ့ရာဖြစ်ပါတယ်။ဒါကြောင့်ယုံကြည်ခြင်းလို့ပြောတဲ့အချိန်မှာကျွန်တော်တို့ကဘာကိုယုံကြည်တယ်လဲဆိုတဲ့ရာကရေးကြည့်ပါတယ်။ဘာကိုယုံကြည်ရမှာလဲနှုတ်ကပတ်တော်ယေရှုခရစ်တော်ကိုယုံကြည်ရမှာဖြစ်ပါတယ်။ကိုယ့်ရဲ့အစွမ်းစားကိုကလုံနိုင်တယ်မလုံနိုင်ဘူးကိုယ့်ရဲ့အကြံစီကိုကစဉ်းစားတတ်တဲ့အရာကိုယ့်ရဲ့ဉာဏ်ပညာအဲ့ဒါကိုယုံကြည်တာမဟုတ်ပါဘူး။ဒါ
ma Pedro ga pyo dai ya chi me so Yesu Christo ga min ga nga ko ngin pe me lo pyo pe me lo tu ga pyo dai ya ga ma ngin pe bu ti ti dai ao ma ngin pe bu ma ngin pe bu lo tu pyo dai ya ga tu ga lai me so lai lo ya de so sin sa de tu ye aswan sa tu ga lai nai ne lo tin ne tu ye a jan si tu ga Yesu Christo ko yong chi de lai ni ne so ne tu ye sai na lo tu ko tu yong chi de lu phit lo Yesu Christo ga minga ko ngin pe me lo pyo de Yesu Christo ye tama ta ya no do twet sa ga no ko bat do ko yong chi de tu phit me so yi Pedro ga ba pyo ma le chano ga ma ngin pe chin mu ha ma ngin pe ao ma sa ba a ra ga tu ga pyo ya de ya phit ba le ba lo le so tu ye sait ta ma no ko bat do Yesu Christo ga pyo de ya ga a man ta ya phit me so yi a ri no ko bat do ko bon khan pi lo ma be ma phit nai mu Yesu Christo chano ga di lo ma lo chin ma bu ကျွန်တော်ကို ဘာ ဖြစ်လို့ ဒီလို မျိုး ဖြစ် စေ တယ် လဲ ကျွန်တော်က မငင်း ပြအောင် မ ဆ ပါ ဒီလို ပြော မှာ ဖြစ် တယ် ပေသူ က နောက် ဆုံး မှာ လဲ သူ့ သူ ဘာလို့ သူ မငင်း ပယ် ဘူး မငင်း ပယ် ဘူး သူ့ သူ ယုံ ကြည် တဲ့ တရား အဲ သူ့ သူ ယုံ ကြည် တဲ့ အရာ က နောက် ဆုံး မှာ ဘာ မှ သူ့ ကို အကျိုး မ ပေး တယ် လို့ သူ့ ရဲ့ ဆုံး ဖြတ် ချက် က လဲ ဘာ မှ သူ့ ကို ကောင်း စေ တာ မ ရှိ ပါ ဘူး နောက် ဆုံး မှာ ကို့ ကို ပဲ ပြန် ပြီး အပြစ် စီရင် ပြီး တော့ မှ အာ ငါ က ဒီလို လူ ပါ လား nga sora ga yesu kdo ngin pe de lu la nga sora ga ma ngin pe bu lu tin me nga sora ga ma de nga sora ga ba ma ma tan nai me lu phit de ko ko a phit tin ne wa ta ta ne be tu a song tae ha me be ba phit chi su tin ne ya ga yesu kdo ga tu o pyan mi lo ma yui nok khe le kho khe le su le ya phit ba da mai jor khu pyo chin nai ya ko ba jor ga pe tru lu me ba ho yong chi de lu le ဘာတခင်ယေရှုခရစ်တော်ကမိတ်ဆွေဒီမှာရှိတဲ့သူတရားရောက်ကိုမိငါ့ကိုညစ်ပယ်မယ်လို့ပြောမယ်ဆိုမိတ်ဆွေကပြောပါတယ်ပေသူလိုပဲအိုးမဟုတ်ဘူးကိုတော့ကျွန်တော်ဆိုတာကတည်တည်တဲ့ကိုရိုနာကိုလိုက်မယ်လို့ပေသူပြောလို့ပဲပြောပါတာဒါမှမဟုတ်ဘူးဆိုရင်ကိုရောဘာဖြစ်လို့ဒီလိုဖြစ်ရမှာလဲကျွန်တော်ကိုတော့မငင်းပယ်ချင်ပါဘူးဒါပေမဲ့လူတွေကမလုံနိုင်ဘူးမရဘူးလိုအပ်တဲ့အားနေတယ်ဆိုတဲ့အရာကိုဗါလဲဆိုတဲ့ဒီနေရာမှာနေချင်းတဲ့လူဆိုတာမရှိပါဘူးဘီဒရူလိုပဲလုံနိုင်နေလိုက်နိုင်နေမငင်းပယ်ဘူးဆိုတဲ့ဒီနေရာပါပဲနေချင်းကြတဲ့လူဖြစ်လို့အဲကြောင့်ဖျားခင်ရဲ့နှုတ်ကပတ်တော်ကိုယုံကြည်လို့မရပဲနဲ့ကိုယ့်ကိုယုံကြည်တဲ့ဘဝတရားဖြစ်အဆုံးသတ်သွားတာဖြစ်ပါနဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ကခုနတစ်ခါတစ်ခါပြောသလိုပဲယုံကြည်ခြင်းဘာကိုယုံကြည်တယ်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှဒီဘောင်ကျန်ခန်းကြီး20ခုအကြောင်းအရာနဲ့ပတ်သက်ပြီးတော့မှလေ့လာချင်ပါတယ်ဒီဘောင်ကျန်ခန်းကြီးနဲ့ဆက်ခွန်ကဒီနေ့အားလူတွေအများကြီးသိတဲ့အကြောင်းအရာဖြစ်ပါတယ်။ယာကုပ်နဲ့အီတော့ပြီးတော့မှယာကုပ်ကအမိနဲ့အာဘယ်လိုလုပ်ပြီးတော့မှအဖေစီမှာကောင်းကြီးမိင်္ဂလာကိုလက်ခံခဲ့တယ်လေဆိုတဲ့အကြောင်းအရာကိုဖော်ပြပေးတာဖြစ်ပါတယ်။ကျွန်တော်တို့မနေ့ကရှင်လူကာခရစ်ဝင်ခန်းကြီး30နှုတ်ကပတ်တော်ပြောသလိုပဲရှင်လူကာခရစ်ဝင်ခန်းကြီး30ကြည့်မယ်ဆိုရင်လူတွေအများကြီးကတိတဲ့အကြောင်းအရာဖြစ်သလိုလူတွေအများကြီးကလေဘာဆိုနားလေထားတဲ့အကြောင်းအရာဖြစ်ခဲ့ပါတယ်ဒီဘောင်ကျန်ခန်းကြီး29သူကြီးလောက်ပါပဲကျွန်တော်တို့ကငယ်ကလေးကဒီစံစာကိုဖတ်တယ်ဒီစံစာကိုလေ့လာတဲ့အချိန်မှာဒီလူတွေအများကြီးကဒီအကြောင်းအရာနဲ့ပတ်သက်ပြီးဖော်ပြပေးတဲ့အရာတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကလည်းဒီဘောင်ကျန်ခန်းကြီး29ရကုတ်အီတော့အကြောင်းနားထောင်မယ်ဆိုရင်ကြားမယ်ဆိုရင်မင်းတည်းရဲ့ကြောင့်ဟာယာကုပ်ဆိုတာကအမေနဲ့သူလူလေကြပြီးတော့မှအဖေစီကနေကောင်းကြီးမိင်္ဂလာကိုလိန်ပြီးမှရယူခဲ့တယ်ဆိုတဲ့အရာပဲဒီလောက်ပဲတိခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီနေ့စဉ်းစားကြည့်အောင်တော့တကယ်ဖျားသခင်ကယာကုပ်ကိုလိန်လေနဲ့စားတတ်တဲ့လူကိုဘာဖြစ်လို့ဒီကျမ်းစာထဲမှာဒီလိုမျိုးဖော်ပြပေးတယ်လဲဘာဖြစ်လို့ဖျားသခင်ကဒီလိုမျိုးအကြောင်းအရာတွေကိုဒီကျမ်းစာထဲမှာထည့်ထားတယ်ဒီခြားတဲ့အရာတစ်ခုကဖျားတင်တာဒီနေ့ကျွန်တော်တို့ကိုတီးစေခြင်းတဲ့အရာရှိလို့ဖြစ်ပါတယ်။ဒါပေမဲ့လို့ကျွန်တော်တို့ကစဉ်းစားသူရာကုဆိုတာကကောင်းကြီးမင်္ဂလာကိုလင်လေပြီးတော့မှရယူခဲ့တယ်။သူဆိုတာကောင်းတဲ့လူမဟုတ်ဘူး။ဒီလိုပဲဖျားတခင်ကနားလေသဘောပေါက်စေခြင်းတော့မဟုတ်ပဲနဲ့ဒီထဲမှာရှိတဲ့ဖျားတခင်ကပေါ်ပြပေးခြင်းနဲ့ယုံကြည်ခြင်းဘဝတက်တာကဘာလဲဆိုတာကိုတိတိကျကျဒီနေ့ကျွန်တော်ကလေ့လာခြင်းပါတယ်။ဒါကြောင့်တပိုက်ချင်းစီခန့်ငယ်တက်ကနေဖတ်မယ်ဆိုရင်အတက်ကြီး၍ဟူ၍မျက်စီမုံတစ်ဖြစ်မမြင်နိုင်သောအခါတဲ့ဟူ၍မျက်စီမုံမမြင်နိုင်သောအခါတာကြီးဤတော့ကိုငါတာဟုခေါ်နေအကျွန်ုပ်ရှိပါ၏ထူးလေ
အဘကလည်းယခုငါဦးလာပြီးအဘေတော့ခါတေးရမျိုးငါမတိမတေးမီငါဝိညာဉ်ဒီတင့်ကိုကောင်းကြီးပေးမိကြောင်းဒီလက်နဲ့ဒီဟူသောဒေးနဲ့များတော့ကိုဆောင်ယူတဲ့တော်တော်တွား၍ငါစားချင်ဖို့အမဲကောင်ကိုရအောင်ရှာပြီးလေငါမင်းချက်တတ်တော့အမဲဟိညာကိုချေငါထံသို့ယူခဲ့ပါတော့ဟုပြောဆို၏ကျွန်တော်ဒီတိုင်းတိုင်းပဲစဉ်းစားမှကြည့်မယ်ဆိုရင်အဖေဖြစ်တဲ့ဒီအိဆက်ကဘလို့ကိုကြက်လဲဆိုတော့ဒါတော့တမ္မာနဲ့အာကြီးရဲ့အစွမ်းစားရှိတဲ့လုံနိုင်တဲ့ဒါကြီးဤတော့ကိုချစ်တယ်လို့ပေါ်ပြပေးတယ်အမေကျတော့ဘလို့ကြည့်လဲဆိုတော့ယာကုပ်ကြီးရဲ့ဒါပါကြည့်မယ်ဆိုရင်ကျွန်တော်ကယာကုပ်နဲ့ဤတော့ကငွာလို့ပြောပြမယ်လို့ဒီနေ့ကိုကြည့်မယ်ဆိုမတူညီတဲ့အရာတွေအများကြီးတွေ့လို့ရပါတယ်တယောက်ကအားရှိတယ်တန်တမာမာနဲ့အမွေးထူပြီးတော့မှတယောက်ကပါလဲချုံမှုပြီးတော့မှအမိနာကတ်နေတဲ့သူတယောက်ဖြစ်ပါတယ်လုံးဝမတူညီတဲ့ကိုယ်ပြတဲ့ဒီပုံစံမျိုးကိုဒီမှာတွေ့မြင်လို့ရပါတယ်ဒါကြောင့်ဒီမှာကြည့်မယ်ဆိုရင်အဖေဖြစ်တဲ့သူကတာကြီးအေးတော့ကိုဤဆက်ကတာကြီးအေးတော့ကိုကောင်းကြီးပေးဖို့လုပ်တဲ့ချိန်မှာဘယ်လိုပြောခဲ့လဲဆိုတော့ဒါလေးနဲ့များကိုယူပြီးတော့မှတော့လိုက်ပါကားကောင်ရအောင်ရှာဖမ်းပြီးတော့ဘာလို့လဲအဲ့ဒီကားကောင်ချက်ပြီးတော့မှငါကိုကြွေးငါကအဲ့ဒါကိုစားပြီးတော့မှဒီကိုကောင်းကြည့်မလားပြေးမယ်လို့ပြောတယ်မဟုတ်တကယ်ကျွန်တော်တို့ကတော့ဘုရားတော်မှာကြည့်မယ်ဆိုရင်သူစားတဲ့ညာကဘာလဲဆိုတော့ကျွန်တော်ယူခဲ့တဲ့ဆက်ရှိမှာပြောခဲ့သလိုပဲကောင်းကောင်းလုပ်တတ်တယ်လုပ်နိုင်တယ်ဆိုတော့ဒီလူတွေချင်းမှာကောင်းကြည့်မင်္ဂလာကရောက်လာတာမဟုတ်တကယ်တမန်တိုက်ခံရတော့သူမျောလင်းစရာမရှိဘူးအရှက်ရပြီးတော့မှဒီတိုင်းနာကျင်စွာနဲ့တည်ရတဲ့ဒီလူဒါပေမဲ့ဒီလူစီမှာကောင်းကြီးမင်္ဂလာကရှိပါတယ်ကောင်းသောရှမာရိသူဖြစ်တဲ့သခင်ယေရှုခရစ်တော်ကဒီလူစီကိုရောက်ပါပြီးတော့မှရှမာရိလူရဲ့ချစ်ချင်းမေတ္တာကရုဏာတော်အားဖြင့်သူ့ကိုကယ်တင်ပေးတယ်သူ့ရဲ့အနာကိုစီနေစပြီးထည့်ပြီးတော့မှပတ်စည်းပေးတယ်သူ့ရဲ့တိရိစ္ဆာန်မှာတင်ပြီးတော့မှဇေယျကိုဆောင်သွားတယ်ကြည့်ရှုပြုစုဖို့ဆရာရှင်ကမှာထားပြီးတော့မှအတူပြန်မပြပေးခဲ့ဘူး။ကိုယ်ကမြကိုငါပြန်လာတော့ခါထပ်ရဆက်ပေးမယ်လို့လည်းပြောခဲ့တယ်။ပြီးတော့မှကျွန်တော်တို့ကပထမဆက်ရှင်မှာပြောခဲ့တယ်လို့ပဲပထမဆုံးချိန်မှာပြောခဲ့တယ်လို့ပဲမိုင်းချစ်မှုကိုပြုရတည်မင်းကစိုးတယ်အဖြစ်လွန်ကျူးတယ်။ဘယ်ကျန်တာမှကြည့်မယ်ဆိုရင်လိုအပ်တဲ့အားအနေနဲ့ညစ်ပတ်တယ်အပြစ်များတဲ့ဒီလူစီမှာဖျားခင်ရဲ့ကျေးဇူးတော်တခင်ယေရှုခရစ်တော်ကရောက်ရှိလာပြီးတော့မှအလိုလိုတင်လမ်းပြပေးတယ်၊ကူညီပေးတဲ့အရာတွေတွေ့လို့ရပြီပဲ။တော်တယ်တတ်တယ်အစွမ်းစားရှိတယ်။ပြီးတော့မှကျန်တဲ့ပုဂ္ဂိုလ်ဖြစ်တဲ့လူ၊ဖာရိရှဲဖြစ်တဲ့ဒီလူတွေစီမှာတခင်ယေရှုခရစ်တော်ကအလိုလိုတဲ့အရာကျေးဇူးတော်ပေးတဲ့အရာကိုတွေ့မြင်လို့မရတဲ့အရာဖြစ်ပါလား။ဒါကြောင့်ကမ္ဘာဦးကျမ်းခန်းကြီး29မှာဖတ်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကအားလုံးကသိတဲ့အရာကဤတော်ကတန်မာတဲ့ဒီမုဆုတယောက်ဖြစ်တယ်ကောင်းကောင်းလုံးနိုင်တယ်လို့ဖြစ်တယ်ပါ။ဒါပေမဲ့ရာနာကိုကြည့်မယ်ဆိုရင်ကောင်းကောင်းလုံးနိုင်တဲ့ဒီအေးတော်စီမှာကောင်းကြီးမင်္ဂလာကရောက်သွားတာမဟုတ်ပဲနဲ့ဘုရားဘာမှလုံးနိုင်တဲ့အစွမ်းစားမရှိဘူး။အမေစီမှာဒီတိုင်းကတ်နေပြီအမေရဲ့သားလေးဖြစ်တဲ့ဒီရာကုတ်စီမှာကောင်းကြီးမင်္ဂလာကရောက်တဲ့အရာကျွန်တော်ကဒီလိုစဉ်းစားကြည့်မယ်ဆိုရင်ဒီဟာကနှုတ်ကပတ်တော်ကပေါ်ပြပေးတဲ့ဒီထူးဆန်းတဲ့အရာဖြစ်ပါဘာလို့လဲဆိုတော့ကျွန်တော်တို့ကဘလောက်ပဲမလုတ်တတ်နိုင်မလုတ်တတ်တဲ့လူဖြစ်ပါစေလူတွေရဲ့စိတ်ထဲမှာအမြဲတမ်းစဉ်းစားနေရတာကငါကကောင်းကောင်းဖျားသခင်ကိုအစီမခံဘူးဆိုရင်ငါကစံစာမဖတ်ဘူးဆိုရင်ငါကစုမတောင်းဘူးဆိုရင်ဆေဘုတ်ဘုတ်ပုံမှန်မပေးဘူးဆိုရင်ဖျားသခင်ကငါကိုကောင်းကြီးမင်္ဂလာပေးမှာမဟုတ်ဘူးလို့စဉ်းစားတဲ့ဒီရင်ခံအခြေခံစိတ်တွေရှိပါတယ်ဒီတိပ္ပံမှာလဲဆိုတော့ကောင်းတဲ့လူဖြစ်မှဖျားသခင်ကကောင်းကြီးမင်္ဂလာပေးမယ်ကိုယ်ကမလုံနိုင်တဲ့လူမတက်နိုင်တဲ့လူဝိရိယမရှိတဲ့လူဖြစ်မယ်ဆိုရင်ကောင်းကြီးမင်္ဂလာလက်ခံလို့ရနိုင်မှာမဟုတ်ဘူးလို့စဉ်းစားတဲ့ဒီစိတ်တွေရှိကြလို့ဖြစ်ပါတယ်။ဒါပေမဲ့လို့ကျွန်တော်ဒီခန်းကြီး၂၀ခုမှာကျွန်တော်ပြောခဲ့တယ်လို့ပဲကောင်းကောင်းလုံနိုင်တဲ့ဒီဤတော့ကကောင်းကြီးမင်္ဂလာတော့မရတော့ဘူးပဲနဲ့အဆုံးမှာပါရတယ်လို့ဆိုတော့ကျင့်ကြအမင်္ဂလာရခဲ့တာဖြစ်ပါတယ်။အဖေကပါလို့တည်းကျင့်ခဲ့တယ်။ဆိုတော့ကျင့်တဲ့အခါမင်္ဂလာမင်းရဲ့ညီရှိမှကျူခံရမယ်။ဒါနဲ့အတက်ကိုမွေးရမယ်။စဉ်းစားကြည့်မယ်ဆိုရင်ဒါကဘယ်လိုလုပ်ဖြစ်လို့ရတယ်ဒါမဲ့လို့ကျွန်တော်ဒါကဖျားကြီးရင်စိတ်ဖြစ်ပါတယ်တခင်ယေရှုခရစ်တော်ကလည်းဒီလောကကိုကြွလာတဲ့အချိန်မှာဖျားမတော်သူလောကသို့ခေါ်ခြင်းကငါလာတာမဟုတ်ဘူးလို့ပြောတာပေါ့ဆိုးတော်သူအပြစ်များတော်သူ
ขอบุญด้วยจ้าล่ะเนี่ยลูกขอบุญไปพี่น้องอ่ะจ้ํามาแล้วตัวสีตมะก็อลุไม่ชื่ออูเนี่ยดีไม่ก้าวเนี่ยตัวนาได้ลูกตานี่สีตมะก็อลุชื่อได้ลูกขอบุญไปเลยแล้วเราจรเราเนี่ยทีนี้ดีเสียเนี่ยดีเนี่ยของจรเราก็ซินดามาဖြစ်ไปတကယ်ကျွန်တော်တို့ကဖျားသခင်ရဲ့ရှေ့မှာကောင်းကြီးလူလာရခြင်းတယ်လို့လားဒါမှမဟုတ်ရှင်ဖျားသခင်ရဲ့ရှေ့မှာကောင်းကြီးမင်္ဂလာဖို့ပဲနဲ့ကြင်ကြအမင်္ဂလာရဖို့ရအတွက်တက်ရှင်နေတယ်လို့လားကျွန်တော်တို့ရဲ့စိတ်အနေထားစိတ်တည်နေရာကဘယ်နေရာမှာရှိတယ်ကြီးစုတော့လက်ခံရတဲ့နေရာမှာလားဒါမှမဟုတ်ရှင်ကိုယ့်ကိုယ်ကိုယုံကြည်ပြီးမှကိုယ်ကစူးစမ်းပြီးလှုပ်ဆောင်ရမယ်နေရာမှာရပ်တည်နေတယ်လို့လားအဲ့ဒါကိုစဉ်းစားရမှာဖြစ်ပါတယ်အီးတော့မဟုတ်ဆိုတဲ့တော်တယ်တက်တယ်လုံနိုင်တယ်အဲ့ဒီအချိန်ခါမှာလေးနဲ့မြားနဲ့တိရစ္ဆာန်ကလည်းအဝေးကြီးကလည်းပြစ်လို့ရတဲ့ရမဟုတ်ဘူးအနီးနားကိုတိုးတိုးတိတ်တိတ်ချင်းကတ်သွားပြီးတော့အကေကိုကပြစ်တဲ့ဒီတားကောင်ကချက်ကောင်းကိုမထိဘူးဆိုနေအောင်ချက်ချင်းတိမ်မှာမဟုတ်ဘူးဒါဆိုထွက်ပြေးမှာထွက်ပြေးမှဆိုအဲ့ဒီထွက်ပြေးတဲ့အကောင်တော့ကိုဟာလိုက်ရမယ်ရဒါပေမဲ့သူစွာတံမာတော့ဘူးဟုတ်တယ်ဒါပေမဲ့လို့အဖေကကောင်းကြီးမင်္ဂလာပေးတဲ့အချိန်မှာသူကကောင်းကြီးမင်္ဂလာရတာမဟုတ်ဘဲနဲ့ဂျင်းကြီးအားမင်္ဂလာရတယ်။ဒီမှာတံမာတဲ့ဒီလူကတံမာတဲ့ဘာဖြစ်လို့ကျွန်တော်တို့ကဒီရာကိုသိလို့ရတယ်လဲ။ဘာဖြစ်လို့ကျွန်တော်ဒီရာကိုပြောတယ်လဲဆိုတော့အဖေကငါသားငါမတည်မီငါဝိညာဉ်ဒီတင့်ကိုကောင်းကြီးပေးမိအကြောင်းတင်းလက်နဲ့ဒီလူတော်လေးနှစ်များတော့ကိုဆောင်ပြီးတော်တို့တွားရင်ငါစားချင်ဘူးအမဲကောင်ကိုရအောင်ရှာပြီးလေ။ငါမင်းချက်တတ်တော့အမဲဟင်းလျာကိုချေငါထံတို့ယူခဲ့ပါတော့ဟုပြောဆိုပြီးငါဖေကအာဒီတားကောင်ကိုရအောင်ရှာရှာပြီးချက်ချက်ပြီးငါ့ကိုကြွေးငါအမင်းကိုကောင်းကြီးငါပေးတဲ့ချိန်မှာချက်ချင်းထွက်သွားတာဘာလို့လဲလုံနိုင်တယ်လုံလို့ရတယ်လုံမယ်ဆိုရင်လုံလို့ရတယ်ဆိုတော့ဒီစိတ်ကရှိတယ်လို့ပြောတယ်ကျွန်တော်ကခုနဒုတိယဆက်ရှင်မှာပြောခဲ့သလိုထာဝရအတွက်အမွေခံရတော့ကကျွန်တော်ဒီအဖေအမှုကိုပြုရပါမည်နီးလို့ဒီကျမ်းသက်ကမေးတယ်လို့ပဲကျွန်တော်ကဘာလုပ်မယ်ဆိုကောင်းကြီးမင်္ဂလာရမှာလဲကျွန်တော်ကဘာလုပ်မယ်ဆိုထာဝရအတွက်ကိုရမှာလဲတူတူပဲကျွန်တော်လည်းဒီလိုစဉ်းစားလိုက်လို့ဖြစ်ပါတယ်ဒါပေမဲ့ဖျားရခင်ကခုနကျော်ပြောလို့ဒီလူစီမှာလုံမင်းရရတယ်ဆိုတဲ့ဒီလူစီမှာကောင်းကြီးမင်္ဂလာလက်ခံနေရတခါမှကျွန်တော်ကတွေးခဲ့ဘူးဟုတ်တယ်လောကမှာကောင်းကောင်းလုပ်တဲ့လူတွေကောင်းကောင်းဖြစ်လာတဲ့လူတွေအများကြီးရှိပါတယ်။ဒါပေမဲ့ဖျားရခင်ရဲ့ရှင်မှာစစ်မှန်တဲ့ကောင်းကြီးမင်္ဂလာဖျားရခင်စီရလာတဲ့ကောင်းကြီးမင်္ဂလာကိုလက်ခံလို့ရတဲ့ကျွန်တော်တို့ကလုံနိုင်တဲ့အရာမရှိတဲ့လူဖြစ်ရတာ။ကောင်းလည်းရပါတစ်ခုမှမရှိတဲ့လူဖြစ်မှတာမယ်။ကောင်းကြီးမင်္ဂလာလက်ခံလို့ရတာဖြစ်ပါတယ်။ဤတော့ကအဖေကပြောတဲ့အရာကိုကြားတဲ့ရှင်မှာအာညပါလားမသိဘူး။ဒီနေ့တိရစ္ဆာန်ထွက်မလားမသိဘူး။တက်ကောင်ရဲ့ရှိရောရှိမလားမသိဘူး။ကျွန်တော်တေချာတော့မတည်ပြန်မယ်။ဘယ်သူဆိုတာကဘာလို့လဲ။နခါမေးကြအောင်ချက်ချင်းသွားတယ်။ဒါပေမဲ့စံချဖက်အနေနဲ့ကျွန်တော်ကဒီနှုတ်ခတ်တော်မှာဖတ်ကြည့်မယ်ဆိုရင်ဘယ်သူကရှိလဲဆိုတော့အီတော်နဲ့ဤဆက်ကပြောနေရအောင်ဘယ်သူကကြားလဲဆိုတော့အမီရဲ့ဘက်ကကြားပြီးတော့မှဘာလုပ်လဲဆိုတော့အီတော်စီသွားပါတယ်။အီတော်ကဘာပြောလဲဆိုတော့ခန်းငင်အားထဲမှာထို့သောဤဆက်တီတာဤတော်အားပြောဆိုသောစကားကိုရေဘက်ခါဒီကြားသည့်ဖြစ်၍ဤတော်သည်အမဲသားကိုရအောင်တိုးတူအရှာတော်ဆင်လေရေဘက်ခါဒီ6တာယာပုဂ္ဂိုလ်ခေါ်၍ခွန်တင်းဤအဘကငါမတည်မီထောင်နှက်ဖျားဤရှိတော်မှာတင်းကောင်ကကောင်းကြီးပေးမိအကြောင်းငါဆားเสียဖို့အမဲသားကိုယူခဲ့အမဲဟင်းလျာကိုချက်ပါဦးတင်းအကိုဤတော်အားပြောသည့်ကိုငါကြားပြီတို့ဖြစ်၍ငါတာငါမာထားသည်မြတ်သောစကားကိုနားထောင်ပါလောယခုစိတ်စုရှိရာတို့တွား၍ကောင်းသောစိတ်တည်းငင်၎င်းကိုငါထံသို့ယူခဲ့ပါလို့တင်းဤအဘမြေချက်တတ်သောအမင်းညာကိုငါချက်မိတင်းဤအဘမတည်မီတင့်ကိုကောင်းကြီးပေးမိအကြောင်းထို့အစားကိုအဘစားစီခြင်းကငါသည်တင်းဤအဘထံသို့ပူဆောင်ရမည်ဟုဆိုသည်အဲ့ဒီမှာဝိပက္ခာကြားတယ်ချီဤတော့ကောင်းကြီးမင်္ဂလာပေးမယ်မဟုတ်ဘူးဘယ်လိုကောင်းကြီးမင်္ဂလာရရှိခြင်းလဲဆိုတော့ဒီဖြစ်တဲ့ဤဘက်ကຢາຮູ້ກໍມີລາຍຊິເຊັ່ນອະຈົ່ງຢາຮູ້ຂໍພີ່ລູກດີລະມີພີ່ມີກູປ່ວຍໂຕໂຕວ່າພີ່ລູກມາແມ່ອແມ່ກ່ອງຊາຊາພີ່ລູກມາອັນນາເຊັດຊີ້ຄ້ອງຈີ້ມິງລາໄປແມ່ລູກບອກແດ່ອັນດີຫັ້ນແທ້ງາກະມີກູຄ້ອງຈີ້ມິງລາຢາຊິເຊັ່ນນາຈົ່ງງາບອກລະນາຖ້າສິດດີຊິໃນຫຍັງໂຕວ່າພີ່ລູກມາສິດປິງແນກ່ອງກູຢູ່ລະງາເຊັດໄປແມ່ອັນນາກູຢູ່ພີ່ລູກພີ່ໂຕຈ່ວຍພີ່ຄ້ອງຈີ້ມິງລາຍັດຂາຍແມ່ດີລະຊິນາຈີ້ຫັ້ນ
ဒီစိတ်တွေကလည်းခြံထဲမှာရှိရဖြစ်ပါဘူးအီတော့လိုမျိုးလိုက်ပြီးတော့မှအပြစ်မှာသွားပြီးမှလေးနဲ့မြောက်ယူပြီးသွားပစ်ပြီးတော့မှဖမ်းရတဲ့တာကောင်းမဟုတ်ပါဘူးဒီမှာဘာပြောလဲဆိုတော့ယခုစိတ်ဆုရှိရသူသွား၍တဲ့ကောင်းသောစိတ်တွေနဲ့ကောင်းကောင်းထန်သူယူခဲ့ပါလို့အမေကပြောတဲ့အရာလေအဖေကအကူကိုပြောတဲ့အရာလေနိုင်ရှင်ကြည့်မယ်ဆိုနိုင်ရှင်ကမရှိတဲ့အရာဖြစ်ပါဒီလိုက်တော့ယူလာရမယ်ခက်တဲ့အရာဘာအမှမရှိဘူးဒါပေမဲ့ယာကုတ်ကဘာပြန်ပြောလဲဆိုတော့စစ်တက်မှာဟိုယာကုတ်ကလည်းအကျွန်ုပ်အကူအီတော့ကအမွေးရှိတော့သူအကျွန်ုပ်ကချုံးမှုတော့သူဖြစ်စနစ်အကျွန်ုပ်ဘာဒီအကျွန်ုပ်ကိုစတဲ့ကောင်းစတဲ့လိမ့်မီသူဖြစ်နေအကျွန်ုပ်ကိုလက်စားတော့သူလူရဲ့တင်တဲ့ဖြစ်အကျွန်ုပ်ဒီမင်္ဂလာကိုမရပဲချိန်ချင်းအမင်္ဂလာကိုသာခံရမည်အမိကိုဆိုလို့စဉ်းစားကြည့်ယာကုတ်ကလုတ်ဖို့ရတော့ confident မရှိဘူးလို့အကယ်၍အဖေကစတဲ့ပြီးတော့မှကျွန်တော်ကယာကုတ်ဖြစ်တာကိုတည်သွားမယ်ဆိုအီတော့မဟုတ်ဘူးဆိုတာတည်သွားမယ်အမေမဖြစ်နိုင်ဘူးလို့ထင်တယ်ကောင်းကြီးမင်္ဂလာမဟုတ်ဘဲနဲ့ကျင်းကျားမင်္ဂလာရမယ်တော့မွေးထားပြီးသားရှိနေဟာကိုတွားပြီးယူဖို့ရမယ်လွယ်လို့ထင်ရမယ်လို့သူရဲ့စိတ်ကိုကြည့်မယ်ဆိုရင်မလုံနိုင်ဘူးမဖြစ်နိုင်ဘူးမရဘူးအခြေအနေကရှိရမယ်ယာကုတ်ကတေချာတည်ရတာတခုရှိပါမဖြစ်နိုင်ဘူးဆိုရရဖြစ်ပါနံပါတ်၁ချက်သူကတောင်းဦးလဲမို့ပြီးတော့နံပါတ်၄ချက်ကသူ့ရဲ့အခြေအနေအားလုံးကိုကြည့်မယ်ခန္ဓာကိုယ်ကချောမတော်သူဖြစ်တယ်ပြီးတော့ဗာလဲဆိုတော့ကျင့်ကျအာမင်္ဂလာကလက်ခံလက်ပြီးကောင်းကျင့်မင်္ဂလာဆိုတာမရှိဘူးလေသူ့တက်ကဒီရကိုသူကတေချာတည်ပါတယ်ဘာလို့ဆိုမွေးကလေးကယာကုပ်ဆိုတာကယာကုပ်ပဲလေသူကတေချာတည်တယ်အသက်ရှင်ကြီးပြလာတဲ့အချိန်မှာသူဆိုတာကအီးတော်မဟုတ်ဘူးဆိုတာကိုတေချာတည်တယ်ကျွန်တော်တို့ကပထမအဆက်ရှင်မှာကလေးကပေါ်ပြပြီးသူတယောက်တော့သူကဖြစ်ဒီအဖြစ်ကဒီလောကကိုဝင်လာတယ်လို့ပြောတယ်။ဒီမိယာဖြစ်ဒါဝိကစာရန်ကျန်ခန်းကြီး90မှာပေါ်ပြပြီးသူကျွန်တော်ဒီမွေးစားခါပြီးအဖြစ်ဆွဲပါရင်အမိဝမ်းထဲမှာပဋိဒိဋ္ဌိယူစင်မှာလေအဖြစ်ဆွဲတယ်လို့ပေါ်ပြပေးတယ်။အဖြစ်မျိုးစိတ်ကနေမွေးဖွားလာတဲ့အဖြစ်သားတွေဖြစ်ပါတယ်။ဒီဟာကကျွန်တော်တို့ကမြင့်ဆန်လူများမွေးကလေးကကျွန်တော်တို့ကကိုယ့်ကိုတိတဲ့အရာကအပြစ်သားဖြစ်ပါတယ်အပြစ်ကနေမွေးဖွားတဲ့လူတွေအားလုံးကအပြစ်ကနေမွေးဖွားတဲ့အပြစ်သားဖြစ်ပြီးသားလူတွေဒါဆိုဒီအပြစ်သားလို့ပြောမှာဆိုရင်ကောင်းကြီးမင်္ဂလာလက်ခံရတဲ့လူလားဒါမှမဟုတ်ကျင့်ကျင့်အမင်္ဂလာလက်ခံရတဲ့ကျင့်ကျင့်အမင်္ဂလာလက်ခံရတဲ့လူဖြစ်ပါတယ်ဘယ်နည်းနဲ့မှကောင်းကြီးနိုင်ငံဝင်လို့ရတဲ့အခွင့်မရှိတဲ့အခွင့်ရှိတဲ့လူမဟုတ်ဘူးဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ဖျားခင်ရဲ့ရှေ့မှာဖျားခင်ရဲ့ဘုံတော်ထင်ရှားစေတဲ့သူတွေမဟုတ်ပါဘူးမနေ့ကကျွန်တော်ဖတ်ခဲ့တယ်လို့ပဲလူအပေါင်းတို့ဒီဒုစိတ်ကိုဖြစ်ဖြစ်ဖျားခင်ရဲ့ရှေ့တော်မှာအတီးပြက်တယ်ဖျားခင်ရဲ့ရှေ့မှာအတီးပြက်တဲ့လူတွေကြီးပဲဖျားခင်ရဲ့ရှေ့မှာကောင်းတယ်လို့ပြောနိုင်တဲ့အရာတရားမှမရှိဘူးဖျားခင်ဒီအရာကကျွန်တော်ကောင်းကောင်းလုပ်နေပါတယ်ဖျားခင်ကကျွန်တော်ကဒီအရာကိုပေးဆက်ပါတယ်လို့ဒီနေ့ထိပြောနိုင်တဲ့လူဆိုတာတရားမှမရှိဘူးအစားမကလေးကအပြစ်ကနေဝေးဖွားပြီးတော့မှအပြစ်ကြောင့်မလို့ဒီချင်းငဲကိုသွားရတယ်လို့ပြောတယ်။ဒါဒီမှာကြည့်မယ်ဆိုရင်ယာကုပ်ကိုကြည့်မယ်ဆိုရင်ယာကုပ်ကအတားအူးလည်းမဟုတ်တော့သူကအေးတော့မဖြစ်နိုင်ပါဘူး။ဒါတော့ဒီမှာပြောရတာကဘာလဲဆိုတော့အမေအဖေကဆန်းတက်လို့တီးသွားမယ်ဆိုရင်ကျွန်တော်ကကောင်းချီးမင်္ဂလာမဟုတ်ဘဲနဲ့ကျင်းချင်းအမင်္ဂလာကိုရမယ်ကျွန်တော်ဒီနေ့ဒီနောက်ဘက်တော့လေ့လာတဲ့အချိန်မှာကျွေးစစ်ကမအဲအဲကျေးဇူးတင်နေဝန်တာတဲ့ရာကပါလဲဆိုတော့ဒီမှာခါရဲ73မှာအမိရေဘက်ခါကလည်းငါတာတင်ခံရသောကျင်ကျင်အမင်္ဂလာဒီငါ၌တင်းရောက်ပါစေတော့ငါစကားကိုနားထောင်ပြီးစိတ်တငယ်ကူတာယူခဲ့ပါဘူးဆိုဒီအတိုင်းဒူဒီတွား၍စိတ်တငယ်လို့အမိထံသို့ယူခဲ့တဲ့ဖြစ်အမိဒီလည်းအဘမင်းချက်တတ်သောအမဲဟင်းညာကိုချက်လေအမိရေဘက်ကကလည်းငါတာတင်ခံရတော့ကျင်ချင်းအမိငါသည်ငါ၌တင်းရောက်ပါစေ။ယာကုပ်ကမဖြစ်နိုင်ဘူးလေ။ဘယ်လိုနည်းနဲ့မှကျွန်တော်ဆိုတာကောင်းသည့်မင်္ဂလာလက်ခံလို့မရဘူး။ကျင်ချင်းအမိငါပဲလက်ခံရလိမ့်မယ်လို့ပြောတဲ့ချင်ပါ။ဒီဘက်ကပါ။ကဲအဲ့ဒီကျင်ချင်းအမိငါလက်ခံရမယ်ဆို
ငါပေါ်မှာတက်ရောက်ပါစေဒီနေ့အားလုံးစဉ်းစားကြည့်အောင်ဒီနှုတ်ကပတ်တော်ကယာကုပ်အီတော်အကြောင်းရေဘက်ခါအကြောင်းကိုပဲပြောချင်တာပေါ့ဖိတ်တယ်ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဘဝတက်တာနဲ့ပတ်သက်ပြီးတော့မှယုံကြည်ခြင်းဆိုတာနဲ့ပတ်သက်ပြီးတော့မှတည်တည်ကြကြဖျားရခင်ကပေါ်ပြပေးချင်တယ်ရာဖြစ်ပါတယ်ဒါတော့ဒီမှာရေဘက်ခါကချက်ပေးတယ်တော့ဒီဘက်ခါကချက်ပဲချက်ပေးတာမဟုတ်ပဲねဒီမှာဖတ်ကြည့်မယ်ဆိုပါလဲဆိုတော့15ရက်မှာထိုအခါရေဘက်ခါဒီအိမ်တွေမိမိလက်၌ရှိသောတာကြီးအေးတော်ရဲ့အဝတ်ကောင်းမှုတော့အမှုကိုရေးတာငယ်ရာကုတ်ကိုလူစီလက်စိတ်တငယ်တရေကိုလည်းယူ၍သူဤလက်နဲ့၎င်းလည်းပင်ချောတို့ဖက်နဲ့၎င်းချင်းရင်ပြီးလင်မိမိချက်တော့အမေဟင်းနဲ့မုတ်ကိုတာရကိုလည်းနိုင်အပ်ပြီးချက်ပဲချက်ပြီးတော့မဟုတ်ပဲနဲ့ဘာလို့တလဲဆိုတော့အီတော်ရဲ့အမှုကိုယူပြီးတော့အီတော်ရဲ့အမှုနဲ့ရာကုတ်ကိုလူစီတယ်ပြီးတော့ရာကုတ်ရဲ့လက်မှဒီချောတဲ့ဒီလက်မှလည်းပင်မှာပါတလဲစိတ်တငယ်ရဲ့တရေကိုယူပြီးတော့မှဖုံးလို့ပြည်ရာကုတ်ကအမိကပြင်ဆင်ပေးတဲ့ဒီဟင်းညာဘိုးအစားကိုပြီးတော့မှပြီးတော့ဒီစိတ်တည်းစိတ်တည်းကိုလက်မှာကတ်ထားတဲ့လက်မှာလေဘင်းချောတဲ့ဘက်မှာကတ်ထားတဲ့စိတ်တည်းနဲ့ဖြည့်ရှိဝင်သွားတယ်ရာကုတ်ကလည်းသူလည်းအပထန်သူတို့အပခေါ်တို့ဒီနေ့ကတကားရှိတယ်ဆိုတော့ရဲ့ကိုရဲ့ခန်းစုံပါစို့ကောက်တတတဆုခေါ့ပြန်ဒူလဲအာဖေကျွန်တော်အီတော့ပါဆိုမှတူပြောတယ်ဘယ်စဉ်းစားကြည့်အောင်ဒီနေရာမှာရကုတ်ကဖေကျွန်တော်ကအမေကအီတော့လို့ပြောခိုင်းတယ်လို့ပြောတယ်ဆိုပါစို့ကောင်းကြည့်မိလာရမှာလားမဖြစ်နိုင်ဘူးအမေကအေးတော့ပါလို့ပြောခိုင်းလို့အေးတော့ပါလို့ပြောမယ်ဆိုရင်လည်းသူကကောင်းကြီးမင်္ဂလာရမှာဒီနေရာမှာသူကစဉ်းစားကြည့်ပါမွေးကလေးကသူဆိုတာကရာကုတ်အနေနဲ့မွေးတဲ့လူဖြစ်ပါအေးတော့ရဲ့အဝတ်စိတ်တငင်ရဲ့အရေကိုခြုံကိုကတ်ထားလို့သူဆိုတာကအေးတော့မဖြစ်နိုင်ဘူးရာကုတ်ကရာကုတ်တာဖြစ်ပါအဲ့ဒီကျန်တာမှာဖတ်ကြည့်ပါအဖေကဘယ်တူလဲလို့မေးတဲ့အချိန်မှာယာကုတ်ကလည်းအကျွန်ုပ်ကတာကြီးအေးတော်ဖြစ်ပါဘူးဘယ်လိုလဲအေးတော်ဖြစ်တယ်လို့တိတိကျကျပြောပါတယ်ဒါဆိုရင်ယာကုတ်ကဒီနှုတ်ကပတ်တော်မှာကြည့်မယ်ဆိုရင်ယာကုတ်ကအေးတော်ပါလို့ပြောလို့ရတဲ့အချိန်ဤအကြောင်းပြချက်ကဘယ်ကလာတယ်လဲခုနပြောလို့သူရဲ့စိတ်သူ့ကိုသူကြည့်မယ်ဆိုရင်မွေးကလေးကယာကုတ်ဖြစ်တယ်လို့တည်တဲ့အထိသူဆိုတာကယာကုတ်ဖြစ်ပါဘလောက်ပဲအီတော့ရဲ့အမှုကိုပစေဘလောက်ပဲအဒီအစိတ်တည်းအမွေးကိုခြုံထားတဲ့လူဖြစ်ပါစေသူဆိုတာကအီတော့လို့ပြောလို့ရတဲ့အရာဘာတစ်ခုမှမရှိဘူးသူရဲ့စိတ်သူကစဉ်းစားတဲ့အရာသူရဲ့အစွမ်းစားသူ့ကိုသူကြည့်မယ်ဆိုရင်ယာကုတ်ကယာကုတ်ပါဗျာဒါပေမဲ့ဒီမှာအီတော့ပါကျွန်တော်ဆိုတာကအီတော့ပါလို့ပြောလို့ရတဲ့ဒီအခြေအနေကဘယ်ကလာလဲလို့မေးမယ်ဆိုရင်တစ်ခုပဲရှိပါအဲ့ဒါကပါလေဆိုယုံကြည်ခြင်းဖြစ်ပါတယ်။ဘာကိုယုံကြည်ခြင်းလဲ?အမေကချက်ပေးတဲ့အရာ။အမေကဝတ်ဆင်ပေးတဲ့ဒီဟု။အမေကပြင်ဆင်ပေးတဲ့အရာကအေးတော်ဖြစ်စေဖို့လုံလောက်တယ်ဆိုတဲ့ဒီယုံကြည်ခြင်းဖြစ်ပါတယ်။အာမင်။သူကသူ့ရဲ့ခံစားချက်၊သူ့ရဲ့အကြံစီ၊သူကသူ့ရဲ့အစွမ်းစား၊သူကလုံနိုင်တဲ့အရာကိုပဲကြည့်ပြီးမှပြောတဲ့လူဖြစ်မယ်ဆို။ဘလို့မအီတော့ပါလို့ရကုတ်ကပြောလို့ရမှာမဟုတ်ပါဘူး။ဒါပေမဲ့အမေကပြင်ဆင်ပေးတယ်။ဘာဖြစ်စီဖို့လဲ?အီတော့ဖြစ်စီဖို့။အမေကအီတော့ရဲ့အင်ကြီးကိုဝတ်စီတယ်။ဘာဖြစ်လို့လဲ?အီတော့ဖြစ်စီဖို့။အီတော့လို့ပြောဖို့လေ။ဒါပေမဲ့သူရဲ့စိတ်ထဲမှာအမေကဘလောက်လုပ်ပေးပေးမယ်လို့အမထူပါဘူး။အမဘာမှပြောင်းလဲဘာမှမဟုတ်တာမဖြစ်နိုင်ပါဘူး။အမေကဘယ်လောက်လုပ်ပေးပေးမယ်လို့မယုံကြည်ဘူးဆိုရင်ရကုတ်ဆိုတာကอีโตลุပြောလို့ရမှာမဟုတ်ဘူးဒါဆိုရင်ခုနကျော်ပြောခဲ့ပြီလို့ပဲပေတရုကသူ့ရဲ့အစွမ်းစားသူ့ကိုသူကမြင်မှန်တယ်လို့ထင်နေရသူ့ရဲ့ယုံသူ့ကိုသူပဲယုံကြည်တဲ့လူဖြစ်လို့နှုတ်ကပတ်တော်ကငင်းပယ်မယ်လို့ပြောတဲ့ရာကိုပါလဲဝန်ခံလို့မရဘူးမငင်းပယ်ဘူးဆိုပြီးတော့မှနှုတ်ကပတ်တော်ကစန့်ကျင်ဘက်ဖြစ်တဲ့ရာပဲထွက်လာတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကကိုကမန်တယ်လို့စဉ်းစားရတယ်ရာကိုကမြင်တဲ့ရာကိုရဲ့အကြံစီဒီကိုကိုပဲယုံကြည်ပြီးမှအသက်ရှင်တာမဟုတ်ပဲ
နှုတ်ကပတ်တော်ကိုဝန်ခံရမှာနှုတ်ကပတ်တော်ကငင်းပယ်မယ်လို့ပြောမယ်ဆိုရင်ငင်းပယ်မယ်လို့ဝန်ခံနိုင်တဲ့လူဖြစ်တဲ့ဟာကအဲ့ဒါကယုံကြည်သူဖြစ်ပါတယ်အဲ့ဒီဟာကဂျေဇုတော်ဖြစ်ပါတယ်ဒါပေမဲ့ဒီနှုတ်ကပတ်တော်မှာကြည့်ခြင်းအဖြစ်ယာကုပ်သက်ဘာဖြစ်လို့ကောင်းကြည့်မိင်္ဂလာဖြစ်တယ်ယာကုပ်သက်ဘာဖြစ်လို့ဂျေဇုတော်လဲလို့မေးမယ်ဆိုရင်သူကမြင်တဲ့အရာသူ့ရဲ့ခံစားချက်သူ့ရဲ့အကြံစီသူကဖြစ်ချင်တဲ့အရာသူ့ကိုသူယုံကြည်ပြီးမှပြောတာမဟုတ်ပါနဲ့အမေကလှုပ်ဆောင်ပေးတဲ့အရာအမေကငါ့ကိုအေးတော့ဖြစ်စေတယ်ဒါဆိုရင်ငါကအေးတော့ဖြစ်တယ်သူကဘယ်လောက်ပဲယာကုပ်စဉ်းစားစဉ်းစားယာကုပ်လို့ဘယ်လောက်ပဲသူဆိုတာကတိထားပါစေအေးတော့ဖြစ်ပါတယ်အဲ့ဒါကကောင်းကြီးမင်္ဂလာဖြစ်တယ်လို့အဲ့ဒီအရာကယုံကြည်ခြင်းဖြစ်ပါတယ်ဘာဖြစ်လို့ကျွန်တော်ကဒီအရာကိုပြောနေတယ်လဲဆိုတော့ဒီကျမ်းစာမှာဖတ်မယ်ဆိုရင်ဒီဘက်ကဘာပြောခဲ့တယ်လဲဆိုတီဤအမိရိဘကကလည်းငါသာတင်ခံရသောကျင့်ချင်းအမင်္ဂလာသည်ငါ၌တည်ရပါစေ။မိစီရောင်းစရာကြည့်အောင်။ကျွန်တော်တို့ရဲ့ကျင့်ချင်းအမင်္ဂလာဒီယာကုပ်ရဲ့အိမ်ချင်းအမင်္ဂလာကိုလက်ခံပေးနိုင်တဲ့သူဆိုဘယ်သူပဲရှိလဲ။ယေရှုခရစ်တော်တပါးလိတာပဲရှိပါလဲ။ယေရှုခရစ်တော်တပါးလိတာလည်းကျွန်တော်တို့အတွက်ကျင့်ချင်းကိုလက်ခံမှုရံအတွက်ဒီလောကကိုကြွလာခဲ့ဒါဆိုယေဘုခါဆိုတာကဘာကိုပုံဆောင်လဲယေရှုခရစ်တော်ကိုပုံဆောင်တဲ့အရာဖြစ်ပါတယ်ဒီကျမ်းစာကကျွန်တော်တို့ကိုဘယ်လိုမျိုးလိန်ပြောဖို့ဘယ်လိုမျိုးလိန်ပြီးတော့ကောင်းကြီးမင်္ဂလာရဖို့တင်ပြချင်တဲ့အရာမျိုးပဲ ਨੇ ဘာကိုတိတိကျကျတင်ပြချင်လဲဆိုယုံကြည်ခြင်းဘွားတက်တာယုံကြည်ခြင်းကဖြစ်လာခွင့်ရတဲ့အရေးကြီးဆုံးကျွန်တော်တို့ကလိုအပ်တဲ့အရာကယေရှုခရစ်တော်ကပြောခဲ့တယ်လို့ပဲငါနောက်ကိုလိုက်တဲ့လူကကိုယ်လည်းဝါကတိုင်းကိုထမ်းပြီးမှကိုယ့်ကိုယ်ရင်းပယ်ရမယ်လို့ပြောဒါဆိုညာကုတ်ကယုံကြည်ခြင်းရှိတော်သူဖြစ်တယ်။ကျွန်တော်ကဘယ်လိုတက်တည်ပြလို့။ကိုကမြင်နေရ၊ကိုကမန်နေထင်နေရ၊ကိုကငင်းပယ်နေလို့ဖြစ်လို့ဖြစ်တာ။ဒါဆိုဒီတော့ဘာတော်အပြည့်ဖျားရခင်ကကျွန်တော်တို့ကိုပါတင်ပေးခြင်းလဲ။ယုံကြည်ခြင်းကဘာလဲဆိုတဲ့အကြောင်းတင်ပေးခြင်းတာဖြစ်ပါတယ်။ဘာကိုယုံကြည်တဲ့ယုံကြည်ခြင်းလဲ။ကိုယုံကြည်တဲ့ယုံကြည်ခြင်းဘုရားနဲ့ယေရှုခရစ်တော်ကလို့ဆုံးပေးတယ်။ယေရှုခရစ်တော်ကတောင်းပေးတယ်။ယေရှုခရစ်တော်ကပြင်ဆင်ပေးတယ်။ကျွန်တော်ဒီဒုတိယပိုင်းမှာလည်းဖတ်ဒုတိယဆက်ရှင်မှာဖတ်ခဲ့လို့ပဲယောမဝရစာခန်းကြီး3ခန်းငယ်24ကိုကျွန်တော်ပြန်ပြီးဖတ်ချင်ပါတယ်ယောမဝရစာခန်းကြီး3ခန်းငယ်24ဘယ်လိုပေါ်ပြပြီးလဲဆိုတော့ယေရှုခရစ်ယွင်းတော်တော်အဖြစ်အဖိုးကိုမပေးဘဲဖျားသခင်ဤဂျေဇုတော်ကြောင့်ဖြောင့်မတ်ရာသူ့ရောက်ရကြယေရှုခရစ်ယွင်းတော်တော်အဖြစ်ကြည့်ပါဘယ်သူကလှုပ်ဆောင်နေရလဲယေရှုခရစ်တော်ကလို့ဆောင်တယ်။ယေရှုခရစ်တော်ကယွင်းတော့ပေးတယ်။ယေရှုခရစ်တော်ကအဖိုးခပေးတယ်။ယေရှုခရစ်တော်ကအသေးခံတယ်။ယေရှုခရစ်တော်ကအသွေးသွင်းတယ်။ဒါပေမဲ့ဒီအားလေးအားလုံးကဘုရုအတွက်လဲဆိုတော့ကျွန်တော်တို့အတွက်ပဲ။ကျွန်တော်တို့ကိုဖျားမစေဖို့ကျွန်တော်တို့ကိုတန့်ရှင်းစေဖို့ကျွန်တော်တို့ကိုအပြစ်မှလွတ်စေဖို့ဖြစ်တာ။ဖျားရခင်ရဲ့ရှိမကောင်းကြီးမင်္ဂလာလက်ခံလို့ရတယ်လို့ဖြစ်စေဖို့။ဒါကြောင့်မလို့ယာကုပ်ကအမိကလို့ဆောင်ပေးတဲ့ယာကုပ်ယုံကြည်ခြင်းအဖြစ်ဤတော့ဘာလို့ဝန်ခံလို့ပဲဒီနေ့ကျွန်တော်တို့ရဲ့ဘောတတားလည်းမှာဖျားလခင်ကဘာကိုဝန်ခံစေချင်တယ်လဲတခင်ယေရှုခရစ်တော်ကလက်ဝါးကနေပေါ်မှာအတိခံခြင်းအဖြစ်တခင်ယေရှုခရစ်တော်ကလှုပ်ဆောင်ပေးတဲ့အရာကိုယုံကြည်ခြင်းအဖြစ်ဒီနေ့ကျွန်တော်ဆိုတော့အပြစ်သားမဟုတ်ဘူးဖြောင့်မတ်တော်သူဖြစ်တယ်ဆိုတဲ့အရာကိုဝန်ခံစေချင်တာဖြစ်ပါတယ်ဒါပေမဲ့ဒီနေ့လူတွေကဖျားလခင်ရဲ့ရှိမှာအရင်ယူသားတဲ့လူလိုဖြစ်ချင်လို့ဒီရယူတဲ့လူကိုခံဆောင်ပြီးတော့ဖျားကကျွန်တော်ကျမဆိုတာကအပြစ်သားဖြစ်ပါတယ်အပြစ်များပါဘူးအပြစ်သားဖြစ်ပါတယ်လင်းပြောတာမဟုတ်ပါဘူးအမှန်တမ်းပြောရတာဒါပေမဲ့ယေရှုခရစ်တော်ကကျွန်တော်တို့အသေးခံပြီးခဲ့တယ်မဟုတ်ဘူးလားယေရှုခရစ်တော်ကလည်းဝါကတယ်မဟုတ်ဘူးအသွေးသွင်းခဲ့တယ်မဟုတ်ဘူးလားယေရှုခရစ်တော်ကပြချင်းတကြိုချင်းကိုကျွန်တော်တို့ကခံပြီးခဲ့တယ်မဟုတ်ဘူးလားရီဘက်ခါကချက်ပေးတယ်ဘာလို့လဲအဖေကဘာကြိုက်တယ်လဲဆိုတော့ဘယ်သူကတည်ဆုံးလဲအဖေကဘာကြိုက်ဆုံးလဲတားကတည်လားအမေကတည်လားတဲ့တော့အမေကတည်လားဒါဆိုအဖေကဘာကြိုက်တတ်တယ်လဲအဖေကဘယ်လိုအရသာမျိုးကိုပို့ပြီးတော့မှအရသာရှိရှိစားတတ်တယ်လဲဆိုတဲ့အရာကိုအမေကကိုတည်တယ်ပြီးတော့မှအဖေဖြစ်တဲ့ဒီအိဇက်ကအနက်ခံကြည့်မယ်
tu sura ga kan ji me san tat ji me so le ya du ga chat po ti khe le so lo mi ga ti ya da sa ba lo de le yi to ye wo kaung de wo ko pu ma chong pe ya a mo ye ka pe di dai ba a phie ye chi ma long wa lo at de ya a ha ne de ya ma chi ang lo a mi ga a long pye chi pi khe la pe yesu khristo ga chinaru ga phya thakin chi ma yat lu ya de lu phya ang lo di cha ဒီစာပြီးစွာလုံးတော့အားလုံးလုပ်ပြီးခင်ဗျာဖျားခင်ရှိမှရက်လို့ရအောင်ဘာမှအပြည့်အနာစာမရှိအောင်ဖျားခင်ကကြည့်မယ်ဆိုရင်လုံးဝတန်ရှင်းတဲ့ဖြောင်းမတ်တဲ့သူဘာမှအငြင်းအကျင်းမရှိတဲ့လူဖြစ်အောင်လို့ယေရှုခရစ်တော်ကလည်းလုပ်တယ်လုပ်ပေးရမှာဖြစ်တယ်ဘာလို့လဲယေရှုခရစ်တော်ဒီသားလေးဖျားခင်ရဲ့စိတ်ကိုဖျားခင်ကဘာတောင်းဆိုတယ်လဲဆိုရင်ရုပ်ဒီဒီချာချာတည်တဲ့လူဖြစ်လို့ဖြစ
ကျွန်တော်တို့ကိုဖျားခြင်းရှိမှာရရှိနိုင်တယ်လို့ဆိုတာမရှိပါဘူးဒီဘက်ကလည်းပြီးတော့မှຢາກကိုဖေးဤဆက်ရှိမှာရနိုင်ပြီရရှိနိုင်တယ်လို့ဆိုတာမရှိပါဘူးဒါပေမဲ့ယေရှုခရစ်တော်ကဘယ်လောက်လုပ်ပေးပြီမလဲဆက်ပြီးတော့ကျွန်တော်တို့ကအပြစ်သားဖြစ်ပါမယ်အပြစ်သားဖြစ်ပါတယ်ဆိုတဲ့ຢາກကယိုးသားတဲ့ຢາກယိုးသားတဲ့လူလို့ဝခံတင်တာမဟုတ်ပါနဲ့ယေရှုခရစ်တော်ကဘာလို့ပေးခဲ့တယ်လဲယေရှုခရစ်တော်လောက်ဆောင်ပေးတဲ့ຢາກကအတုံးမဝင်ဘူးဒီယေရှုခရစ်တော်ကိုခြေတော်နဲ့နင်းတဲ့လူသားဖြစ်တာဒီယေရှုခရစ်တော်ကိုပုံကန်တဲ့လူသားဖြစ်ပါတယ်အပြစ်သားဖြစ်တယ်လို့ဝန်ခံတဲ့ຢາກကယိုးသားတာမဟုတ်ပါဘူးမယုံကြည်တာဖြစ်ပါတယ်ပုံကန်တဲ့ຢາກဖြစ်ပါတယ်တူတူပါပဲຢາກုကຢາກုဖြစ်ပါတယ်ဖေးလို့ပြောတဲ့ຢາກယိုးသားတဲ့သူလို့ဝန်ခံတာမဟုတ်ပါဘူးအာမိန်မာတဲ့လူယိုးသားတဲ့လူဖြစ်လို့အမှန်တိုင်းကိုပြောတဲ့လူမဟုတ်ပါဘူးဟုတ်တယ်လူတွေမြင်မှာတော့အမှန်တိုင်းပြောစီချင်ပါလားအမှန်တိုင်းပြောရင်အမှန်တိုင်းပြောမှလားတော့မသိဘူးဖျားတခင်ရဲ့ရှိမှာလောကဘတ်တော်ရှိမှာလောကဘတ်တော်ကဖျားတခင်ကဝန်တန်တာကຢາກုကအီးတော့ပါလို့ပြောရတာဘာဖြစ်လို့လဲအမိကပြင်ဆင်ပေးတဲ့ຢາກကလိုအပ်တဲ့ຢາກမရှိဘူးအမိကပြင်ဆင်ပေးတဲ့ຢາກကအဖေရဲ့ရှိမှာရက်လို့ရအောင်အားလုံးပြည့်စုံတယ်ဒါဆိုရင်ပြည့်စုံပြီဒါကြောင့်ဘလို့ဝန်ခံလို့ရတယ်ဆိုတော့ကျွန်တော်ဆိုတာကဤတို့ဖြစ်ပါဒီနေ့ကျွန်တော်တို့ရဲ့ပတ်သက်တာတယ်မှာလေတခေယေရှုခရစ်တော်လက်ဝါးကားတယ်မှာသူလောက်ခဲ့တဲ့ဒီအသွေးတော်တခေယေရှုခရစ်တော်ရဲ့အတီချံတီခံခြင်းတကြိုချင်းကဒီနေ့ကိုဒီနေ့ကျွန်တော်တို့ကိုဖြောင်းမတ်စေဖို့တန်ရှင်းစေပြီးဘီလို့ယုံကြည်တလားဒါကြောင့်ကျွန်တော်ကဖြောင်းမတ်တဲ့လူဖြစ်တယ်လို့ဝန်ခံတယ်ဒီဝန်ခံချက်ဒီယုံကြည်ခြင်းကအရေးကြီးတဲ့အရာဖြစ်ပါတယ်။ယေရှုခရစ်ရွေးနှုတ်တော်မူသောအဖြစ်အဖိုးကိုပေးပဲဖျားခင်ရဲ့ကြီးစွာသောကြောင့်ဖြတ်မှတ်ရသူရောက်ရကြတယ်။ဘယ်သူကပဲလှုပ်ဆောင်ပေးလဲယေရှုခရစ်တော်ကပဲလှုပ်ဆောင်ပေးတဲ့အရာဖြစ်ပါတယ်။ကျွန်တော်ဒီစက်သားတစ်ပိုက်ဖတ်ပြီးမှဆုံးသက်ချင်ပါတယ်။ယေရှာယအနာဂတ်ချမ်းခန်းကြီး53ခန်းငယ်9နဲ့6ကိုဖတ်ချင်ပါတယ်။ဣရှာယအနာဂတိချမ်းခန်းကြီး53ခန်းငယ်9ထိုသူသည်ငါတို့လုံခြုံခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့ပေါ်သို့ရောက်၍သူခံရသောတန်ချက်အားဖြင့်ငါတို့သည်အနာပြောင်းလဲရှိကြ၏ငါတို့ရှိသည်မြတ်သည်တိုးကဲ့သို့လမ်းလွဲလဲကိုယ်လမ်းသို့အတီးတီးလိုက်သွားကြသည်ဖြစ်၍ထောင်မဖြတ်သည့်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့ပေါ်၌တင်မောကျွန်တော်ဒီနောက်ဘက်တော့စဉ်းချင်ကြည့်အောင်စဉ်းစားကြည့်အောင်ထိုးသူဒီတဲ့ဘယ်သူလဲယေရှုခရစ်တော်လေယေရှုခရစ်တော်ဒီငါတို့လူကျူးချင်းအဖြစ်များကြောင့်နာကျင်စွာထိုးချင်းနှိမ့်ဆက်ချင်းကိုခံရလေငါတို့၏ငြိမ်သက်ချင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောတန်ချာအဖြစ်ငါတို့ဒီအနာမှာလွှဲရှိငါတို့လူကျူးချင်းအဖြစ်များကြောင့်ဒါဆိုဒီငါတို့ဆိုတဲ့ဒီမရှိတဲ့မိတ်ဆွေကိုယ့်ရဲ့နာမည်ကိုထည့်ပြီးတော့မှပြောကြည့်အောင်ဥပမာထိုးသူသည်ယေရှုခရစ်တော်ယေရှုခရစ်တော်သည်ကျွန်တော်ခွန်ထိုက်လွန်ကျူးခြင်းအပြည့်များကြောင့်နာကျင်စွာထိုးခြင်းနှိမ့်ဆက်ခြင်းကိုခံရတယ်ယေရှုခရစ်တော်ကခံခဲ့ရတဲ့နာကျင်စွာထိုးခြင်းနာကျင်စွာထိုးခြင်းနှိမ့်ဆက်ခြင်းဆိုတာဗာလဲခွန်ထိုက်ရဲ့လွန်ကျူးခြင်းအပြည့်ခွန်ထိုက်ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်ယေရှုခရစ်တော်ပေါ်သို့ရောက်၍
ေရှုခရစ်တော်ခံရသောတန်ခြင်းအဖြစ်ခွန်ထိုက်သည်အနာပြောက်ရရှိ။အာမင်။ရောက်စီတိုင်းရောက်စီတိုင်းကကိုယ့်ရဲ့နာမည်ကိုထည့်ပြီးတော့မှာတစ်ခေါက်တော့ဖြစ်စေချင်ပါတယ်။ကျွန်တော်တို့ကလှုပ်ဆောင်တဲ့အရာဘာတစ်ခုမှမရှိပါဘူး။ယေရှုခရစ်တော်ကခံရတဲ့ထူးခြင်း၊နှိမ့်ဆက်ခြင်း၊ဆုံးမခြင်းယေရှုခရစ်တော်ကခံရတဲ့တရားတွေအားလုံးဆိုတာကကျွန်တော်တို့ကိုအပြစ်ကနေလွတ်စေဖို့ကျွန်တော်တို့ကိုချမ်းသာစေဖို့ကျွန်တော်တို့ကိုနေတဲ့ခြင်းရစေဖို့ကျွန်တော်တို့ကိုအနာကနေပျော်ပြစေဖို့မိရှိလို့စဉ်းစားကြည့်ပါဦးကျွန်တော်တို့ရဲ့အနာရောဂါပျော်ပြစေဖို့တကယ်တမ်းကျတော့ကျွန်တော်တို့ကကြမ်းမာဖို့ကျွန်တော်တို့ကချမ်းသာဖို့ယေရှုခရစ်တော်ကဒီလောကကိုထွက်လာပြီးတော့မှအတိခံပေးခြင်းမလိုပါဘူးကျွန်တော်တို့ရဲ့အပြစ်အတွက်အဓိကဒီအပြစ်ကနေစေဖို့ချေချောဖို့ရပေးဖို့ရအတွက်ယေရှုခရစ်တော်ကလောကကိုကြွလာရတယ်အတီးခံရတယ်အတွေးတွန်းရပါတယ်တကြိုချင်းခံရပါတယ်တကြိုချင်းခံပြီးတော့၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တယ်ဒါကြောင့်ယေရှုခရစ်တော်ကအဓိကကျွန်တော်တို့ကိုဒီအပြစ်ကနေလွတ်မြောက်စေချင်တာဖြစ်ပါတယ်ဒါပေမဲ့ဒီနေ့မြောက်များစွာသောလူတွေဟာအပြစ်သားဖြစ်တယ်ကျွန်တော်အပြစ်များတဲ့လူဖြစ်ပါတယ်အပြစ်ရှိပါတယ်ကိုကယောသားတလူလူနဲ့တကယ်တမ်းသခင်ယေရှုခရစ်တော်ကိုရိုတိုင်းလှုပ်ဆောင်ပေးတဲ့ရာကိုမြုံကြည့်ပဲနဲ့အသက်ရှင်နေတဲ့လူတွေဖြစ်ပါတယ်တကယ်ဖျားသခင်ရဲ့ရှင်အယံမာနာကြီးတဲ့လူဖြစ်ပါတယ်ကျွန်တော်ကဟေရှာယအနာဂတ်ခန်းကြီး53ခန်းငယ်ငားမှာဖော်ပြပေးသူပဲယေရှုခရစ်တော်ကကျွန်တော်တို့လူကျူးချင်းပြည်များကြောင့်နာကျင်စွာထိုးခြင်းနှိမ့်ဆက်ခြင်းကိုခံခဲ့တယ်တဲ့ကျွန်တော်တို့ရဲ့ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်တို့ရောက်သူသူ့အပေါ်တို့ရောက်၍သူခံရသောတန်ချာအဖြစ်ကျွန်တော်တို့ကအနာပျောက်လက်ရှိတယ်လို့ပြောတယ်။ယေရှုခရစ်တော်ရဲ့လောကကနေတော့အားလုံးကျွန်တော်တို့အတွက်ပြင်ဆင်ပေးခဲ့ပါတယ်။ကျွန်တော်တို့ရဲ့အပြစ်ကနေလည်းလောကဖြူစင်စေခဲ့တယ်၊တန်ရှင်းစေခဲ့တယ်။ကျွန်တော်တို့ရဲ့အနာရောဂါပျောက်ပြင်းစေတယ်။ကျွန်တော်တို့ရဲ့ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေခွင့်အတွက်လည်းအားလုံးခံပေးခဲ့ပါတယ်။ဒါဆိုတကယ်ယေရှုခရစ်တော်ကလောက်ဆောင်ပေးတဲ့အရာကိုယုံကြည်တဲ့လူဖြစ်မယ်ဆိုရင်အပြစ်ရှိတဲ့လူလို့ပြောပါလားဖြောင့်မတ်တော်သူလို့ပြောပါလားဖြောင့်မတ်တော်သူလို့ပြောမှာဖြစ်တယ်ကျွန်တော်ကဒီနေ့ဖြောင့်မတ်တော်သူဖြစ်တယ်တန်ရှင်းတော်သူဖြစ်တယ်လို့ပြောတဲ့အရာကကျွန်တော်ကကောင်းကောင်းလုပ်လို့ကျွန်တော်ဆိုတာကောင်းတဲ့ဘဝတက်တာမှာအသက်ရှင်လို့ပြောတာမဟုတ်ပါဘူးလောကကနေပေါ်မှာတွန်းလောင်းခဲ့တဲ့တကယ်ယေရှုခရစ်တော်ရဲ့အသွေးတော်ကိုယုံကြည်ခြင်းအဖြစ်ဒီအသွေးတော်အဖြစ်ကျွန်တော်ကဖြောင့်မတ်သွားပြီးတန်ရှင်းသွားပြီးလို့ယုံကြည်လို့ဖြစ်ပါတယ်အာမင်အဲ့တော့ဒီမှာရှိတဲ့မိတ်ဆွေကြီးကတော့ဒီနေ့ကျွန်တော်ဆိုတာကယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးတဲ့အရာကိုယုံကြည်ပြီးတော့မှဒီယေရှုခရစ်တော်ကလှုပ်ဆောင်ပေးတဲ့အရာကဒီနေ့ဖျားသခင်ရဲ့ရှေ့မှာယက်တည်ဖို့ရတဲ့လုံလောက်တယ်အားနေတဲ့အရာကတခုမှမရှိဘူးဒါပေမဲ့ကိုယ့်ကိုယ်ကိုကြည်တဲ့မျက်စိအားဖြင့်မဟုတ်ဘဲနဲ့သခင်ယေရှုခရစ်တော်ကကြည်တဲ့မျက်စိအားဖြင့်ကိုယ့်ကိုစဉ်းစားတဲ့ကိုယ့်ရဲ့ပုံစံအားဖြင့်မဟုတ်ဘဲနဲ့ဖျားသခင်ကပြောတဲ့ကျွန်တော်တို့ရဲ့ပုံစံအားဖြင့်ဖျားသခင်ရဲ့ရှေ့မှာကျွန်တော်တို့ရက်ရမှာဖျားရခင်ရရှိမှာပြစ်များတော့သူဖြစ်ပါလေအပြစ်သားဖြစ်တယ်ဝန်ခံနေတာမဟုတ်ပဲねဒီခင်ယေရှုခရစ်တော်ရဲ့အတွေးတော်လောကထဲမှာတွန်းလောင်းခဲ့တဲ့ယေရှုခရစ်တော်ရဲ့အတွေးတော်ကိုယုံကြည်ခြင်းအဖြစ်ရဲရဲမှုကျွန်တော်ကဖြောင့်မတ်တော့သူဖြစ်တယ်တန်ရှင်းတော့သူဖြစ်တယ်လို့ဒီလိုဝန်ခံရမှာဖြစ်တာယာကုပ်လိုပဲအဖေရရှိမှာအမေကပြင်ဆင်ပေးတဲ့အမေကလှုပ်ဆောင်ပေးတဲ့ကလုံလောက်တယ်လို့ယုံကြည်တဲ့ဒီစိတ်အဖြစ်အေးတော်ဖြစ်တယ်လို့ရဲရဲမှုပြောနိုင်တယ်ကျွန်တော်တို့ကဒီနေ့ဖြောင့်မတ်သောသူဖြစ်တယ်တန်ရှင်းသောသူဖြစ်တယ်လို့ရေယုံပြောရမှာဖြစ်တာ။ဘာဖြစ်လို့ဖြောင့်မတ်တယ်တန်ရှင်းတဲ့လူလို့ပြောလဲ။ယေရှုခရစ်တော်ကလှုပ်ဆောင်ပေးတဲ့အရာကိုယုံကြည်တဲ့လူဖြစ်လို့ဖြစ်ပါတယ်။ဒါကြောင့်ခိုင်ငယ်6ထဲမှာငါတို့ရှိသမျှဒီတိုးကဲ့သို့လမ်းလွှဲတဲ့ကိုယ်လမ်းတို့အတီးတီးလိုက်သွားကြသည်ဖြစ်၍သာရဖျားသည်ခတ်သိမ်းသောငါတို့အဖြစ်များကိုသူ့အပေါ်၌တည်တော်မူ၏။အာမင်။ကျွန်တော်တို့ဆိုတာကတိုးကဲ့သို့လမ်းလွှဲတဲ့ကိုယ်လမ်းတို့ကိုတီးတီးလိုက်သွားကြတယ်ကျွန်တော်ဆိုတာကကိုမမင်းမနဲ့ထင်းတဲ့ဘောတက်တာမတက်ရှင်နေတဲ့လူပဲကောင်းတဲ့အရာဘာတစ်ခုမှလုပ်တဲ့ကြာမရှိဘူးလမ်းလွှဲနေကြတယ်တတိယဖြစ်ဖျားခင်ရဲ့လူတော်ဖျားခင်ကဖြစ်ချင်တဲ့အရာနဲ့လုံးဝမဆိုင်ပဲတက်ရှင်နေခဲ့တဲ့လူတွေဖြစ်ပြီးမယ်ဒီနေ့ဒီလိုဘတ်တော်မှာကြည့်မယ်ဆိုရင်ဖျားခင်ကခတ်သိမ်းသောငါတို့၏အပြစ်များကိုတဲ့ဘာလို့ရှိပါလဲသူ့ပေါ်သူကဘယ်လဲယေရှုဖျားရခင်ကခတ်သိမ်းသောကျွန်တော်တို့ရဲ့အပြစ်ကိုယူပြီးတော့မှယေရှုခရစ်တော်ပေါ်မှာတင်ပေးလိုက်တယ်လို့ပြောတယ်။ဟုတ်တယ်ကျွန်တော်ကကျွန်တော်အပြစ်အတွက်
ဖျားခင်ဝင်ချတော့ပါပါလေကျွန်တော်ပြစ်တူဖြေလို့ဖြေရှင်းပြီးတလားတော့မှာကျွန်တော်ပြစ်ကိုကျွန်တော်ကဝင်ချတော့ပါကြာပြီးဖျားခင်ပေါ်တင်မယ်ဆိုရင်ဒီအပြစ်တွေကကြံခဲ့မှာဖြစ်တာကျွန်တော်ဘာပြစ်လို့ကျုခဲ့လဲမမီးဘူးကျွန်တော်ကိုပြစ်ကိုကိုကယေရှုခရစ်တော်ကတင်ပြီးတော့မှယေရှုခရစ်တော်ကိုစီးကြောခိုင်းမယ်ဆိုရင်အများကြီးကြံခဲ့မှာဖြစ်တာဒါကြောင့်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့အပြစ်ကိုစီးကြောဖို့ရတဲ့ဘယ်သူကလဲဆိုတော့ဖျားခင်ပေါ်တော်တိုင်းကကျွန်တော်တို့ရဲ့အပြစ်တွေရှိသမျှခတ်သိမ်းတော့ရှိသမျှအရာအားလုံးကျွန်တော်တို့ရဲ့အပြစ်အားလုံးကိုဖျားခင်ကပဲယူပြီးတော့မှယေရှုခရစ်တော်ဘုံမှာတင်ပေးခဲ့တယ်လို့ဒီအပြစ်တွေယူပြီးတော့မှယေရှုခရစ်တော်ကလောကတိုင်းပေါ်မှာအတည်ခံပေးခဲ့ပါတယ်ယေရှုခရစ်တော်ကလောကတိုင်းပေါ်မှာဖြစ်ဒီအပြစ်တွေအားလုံးကိုတုတ်တင်ဖြေရှင်းပေးခဲ့ပြီးပြီဖြစ်တယ်အကြောဒီမှာရှိတဲ့မိဆွေညီပေါ်မှာလို့ကိုကအပြစ်သားဖြစ်တယ်လို့ပြောတဲ့အရာကယူသားတဲ့အနေနဲ့ဝန်ခံတယ်มุนคันเนี่ยอยู่ตาได้อยู่ลูกมะหอบมาดาจีได้มะอยู่จีได้ทุกข์ได้ผ่องมัดต้อตุผิดได้ลูกมุนคันมาผิดได้ตันชินต้อตุผิดได้ลูกมุนคันมาผิดได้บาบิโลเนี่ยเยชูคริสต์คัดเต็งต้อดีผิดได้อารมณ์ของเยพระเกียรติเยชูคริสต์ก็เต็นไล่ไปว่าเยชูคริสต์ก็เซจ้อไปบิเยชูคริสต์ก็ผีชินไปผิดลงไปตาแล้วเจ้ากูก็ทีนี้ผ่องมัดต้อตุผิดได้တချို့တို့ဖြစ်တယ်လို့ခံပြီးတော့ပါဖျားခင်ရရှိမှာဖျားခင်ပြပြင်ဆင်ပေးတယ်ယေရှုခရစ်တော်ဖြစ်ပြင်ဆင်ပေးတဲ့ကောင်းကြီးမြတ်ပါကိုလက်ခံလို့ရတဲ့သူအရောက်စီတိုင်းဖြစ်မယ်လို့ယူနေပါတယ်ဒီတည်ချင်တယ်ဒီလိုပြပြချင်ပါတယ်စတောင်းရအောင်ဖျားခင်ဒီကဲကျေးဇူးတင်ပါတယ်ဒီကယေရှုခရစ်တော်အဖြစ်ဖျားခင်ကတိုက်ရှင်းစီဖြောင်းမစီခဲ့ပါတယ်တကယ်အပြစ်သားလို့ပြောတဲ့အရာကဖျားခင်ရရှိမှာယူသားတဲ့အရာဘုံခန္ဓာဘုံပဲနဲ့ယေရှုခရစ်တော်ကိုမယုံကြည်တဲ့တကယ်ငင်းဆန်တဲ့သဘောတရားဖြစ်တယ်ဆိုတော့ဒီနေ့ဒီချာနားလေသဘောပေါက်စီယေရှုတင်ပါတယ်။ရောက်စီတိုင်းကယေရှုခရစ်တော်ကိုယုံကြည်သောအဖြစ်ယာကုပ်ကအေးတော်ပါလို့ယုံကြည်ပြီးတော့မှဝန်ခံတယ်လို့ပဲ။ဒါမျိုးကလေဝါကရမှာသူခဲ့တဲ့ဒီသခင်ယေရှုခရစ်ရဲ့အသွေးတော်ကဒါမျိုးတွေပြအားလုံးကိုလွတ်မြောက်စေပြီးပြီးလို့ယုံကြည်တဲ့အနေနဲ့ဖြောင့်မတ်တော်သူဖြစ်တယ်၊တန်ရှင်းတော်သူဖြစ်တယ်လို့ဝန်ခံလို့ရအောင်။တန်ရှင်းတော်မူသောဘုရားကောင်းချီးပေးတနာတော်မှာဒီချိန်လေးပြင်ဆင်ပေးရဖျက်ခင်ကြည့်တယ်မလဲဆက်ရှိတဲ့ချိန်လေးအတွက်လည်းဆက်လက်လက်ပြောင်းကြည့်ပေးပါ။ဒါပါကြောတော်ယေရှုခရစ်ရဲ့မြတ်တော်မဟာနာမကိုမြည်ပြီးယူတည်မြတ်စွာဆုတောင်းပါလေပါဗျာ။အာမင်။ကြည့်တယ်မလဲ။